ဒီကယုတ်ဒီကနာ
ยาอ่ะอยู่เลยยาหันเจนโนญาตูโรยิอยู่อ๋อพอปะอยู่ออกอยู่เลยอาทุฏฐ์ตองผู้ยินดีอะฮ้อตะบาตะควินตรีสาธนาวินหมอกุมาขอท้อนน่ะเพียงกระทั่งเยยอดีตนาเวพะเปลี่ยนเปียวดีอันออลอกบาเวยินดีอ่ะเอปริปัตตังชื่อว่าผู้ยินดีอ่ะ ကောင်းတဲ့အပြည့်ရဲ့သဘာဝတမင်ကြီးအလေးတိုင်းမကောင်တေတို့လက်ဝယ်ချင်တာများတို့အခင်ရှားပြန့်တော်ငါတဘာအောင်းဘာအောင်တမိတ်တွေနဲ့အောင်းမိတ်သိသုံးပြအောင်မိလာကောင်းကြီးပါဗျာသတ္တမဘုသူအခါကောင်းကြုံ ရှင်ဝါရမီနာ
来个老妈，来个妈，干嘛他拉出来呀？我这个七米人多，七九公里不着地，我那为了他不着地拉看那的，书包得靠家里头拉看那，看那是人家我家里头，他家庭家小茶房里呀。看那是人家，看那那摩托车冬天就是看那碰的钱，看那是人家。人家跟我说就，那谁在那干的比较？出门前那的情感片，低俗不着急，看那是人多。人家跟我说那么难搞，哎，干嘛？人家我是搞房地产，哎，干嘛？他他妈做地产做啥？哎，对对，招聘没有？ไอ้ก้ามาที่นี่ตุ้ดมาที่นี่จอดาจราฉันเนี่ยที่นี่มุ่งหน้าอยู่วันนี้อยู่ไหนงานเรามาสักกะชิ้นเนี่ยไอ้ก้ามาทำงานนาซีอาเบอร์เด็กว่าแต่การทำงานยังกูจ้าเสียรอเสียทำงานกันอยู่ผู้จีนงานนาซีที่ทำเนี่ยผู้จีนเขาอย่างนั้นมาตัวยาจะไปยังไงรีบีจูอย่าหุ่นเสียรอเสียไอเชี่ยวยังไงนะไหนงานเราสู้รอเราเส้นนั้นเนี่ยนี่พี่รู้ว่าเดี๋ยวไปส่งยาพี่ที่สูบูโซจีนขณะสิ่งเดียวขณะเดียวที่การขมันยามาดูเวทีสิ่งนี้สักการุณจีนขณะสิ่งเดียวกูเรื่องผู้เจียนยาด้วยยาเลสยาโรพยาอีมาดูหมอนาพยาพอจะชิมจีนขณะสิ่งนั้นจะเสียเรื่องผู้เจียนยาด้วยเห็นได้ชัดเดียวว่าผู้จัดการยาวเสียเราพยายามเสียวายในแง่มาพอใจชิ้นจริงขณะสิ่งเด็ดแต่ที่ขณะกูพูดได้ตามนั้นสิ่งเด็ดตรงนี้อยู่พักเดียวอยู่ตรงนี้เนี่ยเสียเราพยายามเปลี่ยนในจ้าชีวิตกันมาแล้วก็น้องสุรุ่งมัดสิ่งนี้เลยอย่างเดียวมาองค์ที่ปั้นที่ตัวเช่นเนี่ยซึ่งโซผู้จัดการเสียเราพยายามเปลี่ยนในจ้าชีวิตของเนี่ยพี่ป่าเลยพี่ฮะขานาสิ่งเดียขานาสิ่งเดียขานาเนี่ยมอตันตาต้องเจอเยสุยขานาพระคุณเจ้าพี่รบมาเนี่ยยามนี้เราจุดเรื่องนี้สักทีชาวท่าปัญจอภัยเช่นเดียวyou
ဟောဘာနိဣတရဏိနာသဟဣတရဏိနာသဟအေသတိလံဣသတိလံဓမ္မယာသမိဓမ္မယာသမိလောကံကတ္တဝလောကံကတ္တဝ
Amanda, the God of
ဒီစားကြည်ရအပါတော့เจ้าတကာเจ้าအမယဟန်တကာယဟန်အမနဲ့ဂုံဒီရှိအပိတာပေါင်းခင်ဗျာနိုင်ငံတော်မှာအဲ့ဒါမဟာ
ကာမဌာနစရိယဘွဲ့ရစီတော်ကိုပူဇော်ချီးမြှင့်တဲ့ခံရတဲ့မြောင်းဆရာတော်ရဲ့အတုပါတိအကျင်းကိုကျွန်တော်ဒီနေရာမှာအကျင်းအဖြစ်ပြကြပါမယ်ခင်ဗျာမြောင်းဆရာတော်လောင်းလျောက်ကိုရခိုင်ပြည်နယ်တောင်ကုမြို့နယ်မအီမြို့၌ခမည်းတော်ဦးစိန်အောင်မဲတော်တော်ဖြူစိန်တို့မှ1312ခုနှစ်တော်သလင်းလဆန်းတရက်နေ့တွင်ဖောမြင်တော်မူခဲ့ပါသည်သာသမီ9ယောက်နှင့်ဓာတိယမြောက်သာယန္တနာဖြစ်ပါသည်ဆရာတော်သည်1335ခုနှစ်တဘောင်းလဆန်းဆန်းငါးရက်နေ့တွင်တောင်ကုမြို့နယ်မအီမြို့ဥက္ကန္တောင်ကျောင်းဆရာတော်ဘဒ္ဒန္တဂဒ္ဒသရမထေရမြတ်ကြီးအားဥပိ္ပစေပြု၍ရှင်သာမဏေအဖြစ်သို့ရောက်ရှိခဲ့ပြီး1340ခုနှစ်တဘောင်းလဆန်းရှင်ရည်နေတွင်တောင်ကုမြို့နယ်မအီမြို့ခဒ္ဒသိန်း၌ပဒါဆရာတော်ကြီးဦးဝီရိယကိုဥပိ္ပစေပြု၍မိဖနှဘာတို့၏ပြည့်စည်ရလူကဟကိုခံယူကမိမြတ်သောယဟန်အဖြစ်သို့ရောက်ရှိခဲ့ပါသည်ဆရာတော်သည်ပရိယတ်တိသာသနာတော်ကို1မိမျိုးဥက္ကံတောင်ကျောင်းဆရာတော်ဗတ္တန္တဂန္ဓပရထာ၌၎င်း2ရံဘူမျိုးကျိုက်ကဆံဖျားအနောက်ရက်ွက်ဝီရကျောင်းဆရာတော်ဗတ္တန္တဝုဏတရသာသနာတစဓမ္မစရိယထာ၌၎င်း3ကျောက်ဖြူမြို့ရတ်ရဲကျောင်းပရိယတ်တိစာတင်၌ဆရာတော်ဗတ္တန္တစေကိန္ဒအေကမဟာဂန္ဓဝစကပန္တိတအေကမဟာသတ္တမသောတိကတဇနိုင်ငံတော်သံဃမဟာနိုင်ငံကဌာနဲ့၎င်း၄ဗတ္တန္တပညာဝန်သအေကမဟာဂန္ဓဝစကပန္တိတဌာနဲ့၎င်း၅ဗတ္တန္တဝရသမိယူဇနာကျောက်ဖြူထာနဲ့၎င်းမူလဒံပထမဒံပထမလတ်ပထမကြည်ဒံတို့ကိုတင်ယူအောင်မြင်ခဲ့ပါသည်ဆရာတော်သည်ပရိပတ်တိသာသနာတော်ကို1မူကို2မဟာစီ3စွန်းလုံး4ညာနာစက်ကြီး5ကတိဝိုင်6လေဒီ9ဖာအောင်စသောဆရာတော်ကြီးများထာ၌ဥပနိတ္တယများကိုယူဆောင်တော်မူ၍ကျင့်သုံးခဲ့ပါသည်။မြတ်ဝဆရာတော်သည်1ရံကုန်တိုင်းရံကုန်မြို့ယာဒနာမအောင်တောရဓမ္မရိတ်တာမင်္ဂလာတော်မြို့နယ်ပလဲမြို့တစ်2ရခိုင်ပြည်နယ်မြတ်ဝမြို့ယာဒနာမအောင်တောရဓမ္မရိတ်တာမြောင်ပြည်စည်းရက်ွက်3ရခိုင်ပြည်နယ်ကြောက်တော်မြို့ယာဒနာမအောင်တောရဓမ္မရိတ်တာကျောက်တော်တောင်ချေ4ရခိုင်ပြည်နယ်မအီမြို့ယာဒနာမအောင်တောရဓမ္မရိတ်သာဘိမဲ့တောရကျောင်း5မန္တလေးတိုင်းဒေသကြီးမန္တလေးမြို့ယာဒနာမအောင်တောရဓမ္မရိတ်သာပသိမ်ကြီးမြို့နယ်ကျူမိုးရက်ွက်6ကရင်ပြည်နယ်မြဝတီမြို့ယာဒနာမအောင်တောရဓမ္မရိတ်သာဗုဒ္ဓကြည်စုကျောင်းစိုက်ပျိုးရေးဆုံးရက်ွက်5ခုနှစ်ဗုဒ္ဓအိန္ဒိယနိုင်ငံပြည်ဟာပြည်နယ်ဗုဒ္ဓကာယမြေဝုဓမ္မရိတ်တာဓမ္မစင်တာကို၎င်းစာတော်ရိတ်တာများကိုဦးစီးဗန္ဒနာနာဂပြု၍ပရိပတ်တိသာသနာတော်မြတ်ကိုဆောင်ရွက်တော်မူပါသည်ဆရာတော်သည်ထေရဝါဒကမ္မဌာနနေယူပဒေတကိုဝိပဿနာတူရဝဟကိုတန်တိဒုက္ခနိဒသနာကုံမဟာနာဂကုံသီလသမာဓိပညာကုံတို့နှင့်ပြည့်စုံ၍သာသနာပြုလုပ်ငန်းများကိုဇွဲလုံလဝီရိယကြီးမားစွာဖြင့်ဆွမ်းဆောင်သာသနာပြုလျက်ရှိပါသည်ဤတို့နှင့်သာသနာအကျိုးကိုသေဖို့ရည်ဆောင်တော်မူသောဆရာတော်ဗတ္တန္တဝါယမတိ2000ခုနှစ်တွင်ကမ္မဌာနစရိယဝတ္တစိတ်တော်ကို၎င်း2015ခုနှစ်တွင်မဟာကာမဌာနစရိယဘွဲ့တစိတ်ကို၎င်းယခု2018ခုနှစ်
1389ခုနှစ်အတွင်းအဒ္ဓမဟာကမ္မဌာနဇလိယဘုဒ္ဓစိတ်တော်ကို၎င်းအထုခံရရှိတော်မူပါသည်ဆရာတော်ဘုရားသည်ယခုသက်တော်58နှစ်သက်ခါတော်39ပါရှိပါပြီခင်ဗျာသာသနာတော်အကျိုးလောကအကျိုးသေဖို့နိုင်ပါစေကြောင်းဆုမွန်တော်တောင်း၍ဒီကိုချွတ်အပ်ပါသည်ပရိသတ်ပေါင်းခင်ဗျာသာကန္နာစီစဉ်600တဘာသာသနာပြုချမ်းမြေဆရာတော်ဘုရားကြီးနဲ့တဘာသာသနာပြုဒီကုဆရာတော်ဘုရားကြီးတို့ရဲ့အမှုဆောင်လူကြီးဒီမရိတ်ကုန်ဒီလီမိတ်ကအုံချုပ်မှုဒါရိုက်တာရာဟုဆရာတော်ဘုရားကြီးတဘာဝန်ဆောင်တိရိတုဒ္ဓမပတိဇောတဒရအေကမဟာတိရိတုဒ္ဓမပတိဇောတဒရချမ်းမြေဒီကုဥနိုင်မှုဒီမရိတ်ကနေပြီးပြီနိုင်ငံတော်မှာဆရာတော်ဘုရားကြီးဟာကလူတော်ပါတော်အေကမဟာကမ္မဌာနာသရိယဝတ္တစိတ်တော်အားတက္ကရာမအမြဲကိုစားထမံစက္ကပြုရမ်းမှာဖြစ်ပါれခင်ဗျာWe've got the time.
Do not be afraid.
Gamatana Sriya Gavi Mahara
ခန္ဓာစီစဉ်ရှိရခန္ဓာတို့တဲရောက်လာကြသောဒကာတော်များမှာကျိုးဝဲပစ္စည်းများဆရာတော်ဘုရားကြီးများထံဆက်ကပ်ထူရန်ဖြစ်ပါလေဗျာ။ညမို့ဆရာတော်ဘုရားကြီးမှနေပြီးရဟုဆရာတော်ဘုရားကြီးမှနိုင်ငံတော်တန်ခါမဟာနိုင်ကဧကမဟာကန္နဝါစကပဏိတ အကမဟာတတ္တမဇောတိကတစားကြောင့်ဖြူဖြူရက်လဲကြောင့်ဆရာတော်ဘုရားကြီးထံသို့ရဟုဆရာတော်ဘုရားကြီးမှနဝကမ္မအထူတော်ဝေနေဖြင့်ချက်သိမ့်တရားတိတိကိုလူနန်းပူဇော်မှာဖြစ်ပါတယ်ရဟုဆရာတော်ဘုရားကြီးရဲ့ကိုယ်စားဟဟံမေရိညာဖြစ်ကြတဲ့ဓမ္မကြီးဒေါ်လာကြီးတော်ပုပ္ပလုမကန္တူပူဇော်ပေးပါယံဒိသာစွာဖြင့် ပန်ချအပ်ပါရခင်ဗျာဒီလိုဒီသင်္ကြန်ရာအမေတ္တသမုလာမှာဆရာတော်ဘုရားအင်္ဂါတော်ဆက်ကတဲ့အကမှာပထမဆုံးဒီလောက်ပေါ်စေပူဇော်ပွဲနဲ့ဝင်းနေစရာခွန်ဆန်ငါးနေတဲ့ဝင်းနေချိန်မှာဖြစ်စေရုံဝင်းနေဖြစ်ပူဇော်မှာမို့လို့စေရုံဝင်းနေဖြစ်ဆရာတော်ဘုရားကြီးကဘုရင်ပူဇော်ခြင်းဖြစ်ပါတယ် ဟုတ်ကဲ့လက်ထားလိုက်ပါဟုတ်ကဲ့အာသမ္မာယေအဟံဝေလံသူယဟန္တာယီဥပိ္ပစေယကြီးစုရဲ့ယဟံမေတော်ကြီးတော်လာချီရနေပြီချက်သိန်း 50 အာ ရဟုဆရာတော်ဘုရားကြီးထံဆက်ကပ်လူရန်ပူဇော်ပေးပါယံတန်ကြားအပ်ပါရခင်ဗျာ ဖြစ်ကြတဲ့မသက်မပေါမပေဝိရဝနေစုပေါင်းလူတန်းနဲ့ချက်သိန်း 50အားဆရာတော်ဘုရားထံသို့ကျွမ်းရောက်ဆက်ကလူတန်းပေးကြပါယံပန်ချအပ်ပါရခင်ဗျာ ဒကာဒကာမများစုပေါင်းလူတန်းတွေကြက်များ58သိန်းအားစက္ကန့်လူတန်းဖြစ်ပါသဖြင့်ကျွန်တော်တို့ဒကာဒကာမများကနေပြီးတော့မှဝိုင်းဝန်းပြီးတော့စက္ကန့်လူတန်းပေးပါရန်မေတ္တာရက်ခံပန်ကြားပါလေခင်ဗျာ ဒီလာလေမတ်တန်တာလေးမြာတို့ကနေပြီးတော့
第一道呢，所以讲农历啊，嘛是，就是讲干部家里的那队伍，三个人背把烟，一家一个搬家一把的干粮。哎呦，这样，啊，这样，那我，那我，那我。Thank you.
ူရှင်များကျွမ်းရည်ပြီးလူလန်းဆက်ကလူလန်းပြကြပါသည်များကောကရစ်ညွန်မှာဖြစ်ပါတယ်အာသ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 ာ10သိန်းချက်ကိုကျွန်တော်ဖတ်ကြားပြလိုက်ပါမယ်ခင်ဗျာ။ဦးချံတုံးဒေါ်လာလွှေပြည်သားစုကချက်10သိန်းထူထမ်းခဲ့ပါဖြစ်ပါတယ်။ဒေါ်ခင်ကြီးသမီးဒေါ်ခင်မောင်နဲ့ညီမညာချက်10သိန်းထူထမ်းခဲ့တာဖြစ်ပါတယ်။ချက်15သိန်းချက်15သိန်းပါခင်ဗျာ။ချက်15သိန်းပါခင်ဗျာ။နောက်ရန်ကုန်မောင်ဦးတော်ဖွေရ10သိန်းနဲ့6သိန်းထူထမ်းခဲ့တာဖြစ်ပါတယ်။နောက်ဦးကျော်လာတန်းဒေါ်ဆန္ဒမုတ်ပြည်သားစုကညီမချက်10သိန်းထူထမ်းခဲ့တာဖြစ်ပါတယ်။ဥတုအေးဇနီးတော်တတ်တတ်ရှိမိသားစုနဲ့ချက်စင်သိမ်းထူထမ်းခဲ့တာဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့မင်္ဂလာတို့ဝါယာလက်ယောဂီအဖွဲ့တွေကလည်းချက်၅သိန်းထူထမ်းခဲ့ပြီးတော့ပါဝါယာလက်ကလည်းကိုလိုဆိုပိကင်ကြီးဒေါ်တေအုံးသုံးပြပြကိုရည်စူးပြီးတော့ဖားကင်ကြီးဦးအုံးရွှေကမူထားတဲ့မလတ်နဲ့မောင်နှမများကောင်းမှုကလည်းစုစုပေါင်းချက်၅သိန်းကိုထူထမ်းခဲ့ကြောင်းအာလုံးသားတို့မောနာခေါ်ဆိုနိုင်ကြပါရန်ကြင်ညာအပ်ပါတယ်ခင်ဗျာ
နောက်ဆရာတို့ဆိုရရဏမှာဆိုလို့ရှိရင်တဲ့ဘုရားမဖြစ်ဘူးနာမမသိဘူးနောက်ဆရာဆိုတိတယ်เนาะဒီလိုရဏမှာနောက်ဆရာတော့ပလင်းမျိုးဟုတ်လားဒီတော့ကဘုရားဝန်ကြီးတို့ကိုရှိသောပုဂ္ဂိုလ်တို့နိုင်ဆိုလို့ဒီနေ့ဒီဘာလို့တာလဲအဲ့ဒါပါလေဆရာတော်ဘုရားဤနိုင်ငံတော်ကရှိမြောက်သောအက္ခမဟာကမ္မထနာစရိယဟုတ်တယ်လားအက္ခမဟာကမ္မထနာစရိယဆိုပါတယ်ကမ္မထဆရာကြီးလို့ဆိုနော်ကမ္မထပြတယ်မှာအငေးစားမဟုတ်ဟုတ်လားအကြီးစားအဲ့ဒါနဲ့ထိတ်တန်လို့အတိတ်ကနော်အက္ခမဟာကမ္မထာနာစရိယဒီလိုဆိုအဲ့လိုနေပြီးတော့ကမ္မထဆရာတဘောဖြစ်ဖို့ဆိုတဲ့ဥစ္စာတဘောဓမ္မတွေဒီလိုစလားဒီလိုဆက်တော်ဒီကိုရှင်းဖို့ကြာနေပြီနော်ကြားလိုက်ရင်ဟောလာတော့ထွက်ပြေတရားရေးစားဖို့အဲ့ဒါဘာလို့တည်းတခါတဏ္ဍမတွေကိုနိနာလေးပြရပေးဖို့အတွက်ကိုကရေရှာရတယ်ဟုတ်တယ်မဟုတ်လားဟုတ်ပါဘူးဗျာလက်တွေ့ကိုကရှာရတယ်အဲ့ဒီမှာတော့ကိုရဲ့မိမိတို့ကြင့်ကြံကြိုးပေါ်အားထုတ်တဲ့ဥစ္စာကိုတခါတဏ္ဍမတွေကိုဖြစ်ပြီးရေဟုတ်တယ်မဟုတ်လားအောင်ပြည့်ရေးကြားလိုက်အဲ့လိုဒီတကတကလာဒီလေးစီပြီးတော့သံသရာမှာလင်းနေတဲ့ဟုတ်ဆရာဘလိုဘလိုနေပြီးလက်ပြကိုခိုးသွားမလဲဆိုပြီးတော့ကိုယ်တိုင်ကိုကြကိုတွေ့ဒုက္ခဆင်းရဲခံလို့နော်ဆရာရှင်ကိုတော်မကြီးလက်ဒီတိုင်ပဲဒုက္ခဆရာဆောင်းနေကျင်းပြီးအနည်းမျိုးဆုံးပဲတရားမကျင်းလားကျင်းပါဘူးဗျာအဘိစုံမှာပါတဲ့တရားတော်တယ်မိတ်စီမာတတိယဟုတ်တယ်ဗျာသီလပမာတိရှင်ညာတရားတော်တယ်เนาะမှန်ပါဗျာအခုလည်းပဲဒီပြီးတော့ဆွေရဘုရားဓမ္မလို့ဆရာသမားနာမောင်ဆရာကိုယ်တိုင်ကိုကြသီလပမာတိရှင်ညာကိုရှားပြီးတော့တရားဓမ္မတွေကိုကိုယ်ရှားထားတဲ့ဓမ္မရဲ့အမွေမပေးဘူးလားမပေးပါဘူးဗျာကိုယ်မလည်းတော့ဂုဏ်နိုင်ရင်တော့ဂုဏ်မရှိဘူးလားရှိပါတယ်အဲ့ဒီဘုံထုဝိသေသကိုဂုဏဂုဏဉ္စုအဲဂုဏဉ္စုဂုဏဝံဂုဏဝံဉ္စုဂုဏဉ္စုအဲ့ဂုံရှိသောအမျိုးကောင်းသောအမျိုးကောင်းသမီးတို့ကဘာလို့တည်းပူဇော်နာပူဇော်ရည်ပူဇော်ရတယ်ဒီနေ့ဆရာတော်ဘုရားကိုနိုင်ငံတော်ကထိုက်ထိုက်တန်တန်ကမ္မချန္ဒစရိယအက္ခမဟာကံအဲ့ဒါမဟာကမ္မထာနာစရိယဘုရှိရရှိပြီလားမနောပူဇော်တာမဟုတ်သီလရှိလို့သမာဓိရှိလို့ပညာရှိလို့အဲ့ဒါကိုဒကာဒကမတွေကယုံကြည်ပြီးတကားလားဒီနေ့ဒုစရာသမမှာဂုံရှိတယ်အဲ့ဒီဂုံကိုအာယုံပြုလို့ဘာဖြစ်ပူဇော်တယ်မန္တိမလေးပြုတ်ခဲ့တယ်ပုဂ္ဂိုလ်မဟုတ်ဘူးဒကာဒကမတွေဒီတရားဆုံးတဲ့ဥစ္စာတိပုပ်ကိုပြောက်ဖို့အတွက်ထုတ်တာပုပ်တယ်မို့လားဒါလုံငန်းနဲ့နေပြီးတော့အလုံနဲ့ဒီလိုစာပင်တဲ့နဲ့ကိတ်ဖို့လို့နော်ဆရာတို့ကယထာဝါဒီတထာကာရီပဲတာလုံတယ်လို့ပြောတယ်လို့လုံတယ်လုံတယ်လို့ပြောတယ်ပုပ်တယ်မို့လားအဲ့ဒါကိုနေပြီးတော့သိလို့တရားဓမ္မတွေကဂုံကိုဒီနည်းပူဆိုကြသည်ဟုတ်တယ်မလားအေးပူဇော်လိုက်ကြတာလေဗျာငါတို့ကနေပြီးတော့ဒီကကြည့်နေမျက်လုံးတော့ပြာသွားတယ်အဲ့လိုမျက်လုံးပြာလာအောင်နေပြီးတော့ဒီပူဇော်မှုကိုမြန်တဲ့လူခမခနိုင်ဟုတ်တယ်မလားဘုရားပြောတယ်ဂုံရှိမှခံတယ်ဂုံရှိခံတယ်ပါမလားခံတယ်ဥစဉ်တော့မခံနိုင်ခါတလေစဉ်းစားရတဲ့ဦးဇင်းတို့ကဩကံကောင်းကံလိုက်ကံဆုကံဆုတာဘာလို့ရေးချစ်တာပဲနော်ပေါက်တဲ့ရေကံရှိဘူးလားရှိပါရဲ့
လူတော့တဲ့ရေကရှိတယ်ကျွေးမတော့တဲ့ရေကမရှိတာရှိပါဗျာအမိုက်တဲ့နေပြီးလွှတ်ပြချတဲ့ကံကမရှိတာရှိပါဗျာအဲ့လိုကံသုံးမျိုးရှိမှာဒီချာလို့ဘယ်ကံမှပါလဲဟာတဲ့ជីလို့ကြာဒီဟုတ်လားတွင့်နေတဲ့ကံသူကံများမှာပါလေဒါပြင်းဆရာသမားကဒီကံနဲ့ကြာနေပြီကံဆိုးမှကြာစီဟုတ်ဒါလို့ဒီနေ့တို့ကမထုတ်တော့ဘူးလားအကံနင်းနေပေါ်တော့ကောင်းလာလားမသိဘူးလေဆရာတို့တွေ့တဲ့သူကထိုင်နေရတဲ့နေပြီးလို့ပါလို့လေဆရာတို့မွေးနေနော်မွေးနေတော့ဆရာတို့တစ်ခါမှမလုပ်မွေးနေအင်္ဂါတည်းလေငါမွေးနေဘယ်သူမှလည်းဘူးဆိုမလားအင်္ဂါတည်းလေငါမွေးနေဟုတ်တယ်မလားဒါလာမှန်ပြီလက်ကြည့်တော့ကြတရားအမှန်ဆုံးတော့တဝိမဖို့အဲ့ဒါကိုမောင်ကံကောင်းဆိုလို့ဖြစ်ပါမလားနော်ဆရာတို့ကံဆိုးဒီနေ့တော့ခါဆရာတို့ကံကောင်းဟုတ်လားဒီနေ့မှာတော့နေ့နေ့ကံကောင်းလာလားမသိဘူးအရင်ရင်နေ့ကဆိုလို့ရှိရင်စတိကျိုးရောက်ကျိုးမှတည်းကြတယ်ဘယ်ကောင်းမလဲမကြခါရလေးတွေလက်တော်ကောင်းမရှိအခုလူတို့ဆရာတို့ကတာပြီးတယ်ရွာကြွားတည်နေတယ်ဘသူမှလည်းသူ့ကိုလူမရှိရွာတော့နေတယ်သိစံတကတော့တော့ရေချေးကနေမြုပ်နေတဲ့ကောင်ကိုရွာသိဒီကိုလူတော့ကိုရေချောင်းဟောစားရွာဖွင့်ဝေးသွားဖို့တောင်းချင်းမှတောင်းချင်းမှတရားပုံကြီးဖို့ဆိုဒီကပုံကြီးတို့ကဒီဘုန်းကြီးဘာလို့နေလဲတောင်းချင်းသွားပြီးတော့ငှက်မြရှာနေတော့ဂိုင်းကထောင်နေသလားတကောင်းမလည်းမကြာအဲ့ဒါကနဲ့နေပြီးတော့ဘယောက်ကဂုဏဝန္ဒီကိုကိုရှိသောပုဂ္ဂိုလ်တို့နဲ့နော်ကိုနဲ့ညဂုံကိုသိကြသောအမျိုးကောင်းကအမျိုးကောင်းသမီးကောင်းသူတို့ကောင်းတို့သိပူဇော်နာပူဇော်ရန်ဒီနေ့ဘာလို့ဆိုလဲသိင်္ဂါစေသိင်္ဂရာဟောလားအဲ့ဒါနဲ့နေပြီးတော့အာမိတပံပူဇော်ရည်ချက်တခါတခါမှဒီကိုနေပြီးတော့ဆရာသမားလောက်တဲ့မင်းမိကိုယ်တိုင်ကြက်ကြံကြုံကိုအထောက်တဲ့တရားတွေကိုဒီလိုအထောက်ကြပါလို့တရားတော်ဘာတွေကိုနိဒန်နေကြမပြဘူးလားပြပါဗျာတရားလို့ဒီဘွေကိုရတာနော်မတ်တနာစရိယဒီဘွေကိုရတာတရားတော်ဘာတွေအဲ့လိုတရားတော်ဘာတွေကိုလည်းပြကိုယ်စလေးအထောက်လို့ရှိရင်ဖြင့်အဲ့ဒီအကျင့်တရားဖြင့်ဘုသူ့ကိုပူဇော်လဲဆိုတော့ဘုရားရှင်ကိုလည်းပူဇော်တယ်ဘုရားရှင်ကိုကျေးဇူးဆရာတာမပြဘူးလားပြပါဗျာဒီတော့အမတန်မှနေပြီးတော့ကောင်းတဲ့ဘုသူ့ဘုမြတ်တမီးဖြစ်တယ်ကျတော့ဆိုသဘောပေါက်တယ်မဟုတ်လားပါပါပါဒီကဆိုတော်ပြီနဲ့တူပါပါနော်ဟုတ်လားရှိရှိဟိုးလို့လည်းမဖြစ်ဘူးနော်အလိုက်ချက်တရားကိုနောက်ကြတော့ဓမ္မတရားကိုဆက်ဖြေတော့ဒီဘုန်းကြီးတရားရှိတယ်လူတစ်ခေချင်ဖြစ်တော့အဲ့ဒါနဲ့နေပြီးတော့ဓမ္မတို့နောက်ပဆုံးတတိပေးလို့တဲ့ဥစ္စာကတော့ဒီနေ့ဒီနမသူများသောနေ့တည်းနေ့ဖြစ်လေသည့်အတွက်ကြောင့်တတိမတော်သဒ္ဓါပတ္တတတိမဒုက္ခဝေဒတိတတိမတော်ဒုက္ခံတိုက်တော်တတိမတပ္ပဒုက္ခဗမုစရိလို့ဘုရားရှင်ဟောကြားခဲ့တဲ့ဒေသနာလို့အတိုင်းတတိမတော်တတိတရားကိုတတိတရားရှိသောပုဂ္ဂိုလ်ဟာဗတ္တံဘာပြောလဲကောင်းခြင်းမင်္ဂလာရဲ့ရာဇာတိဟောတိပိဒီနည်းရဲ့ရာဇာလားပတ္တရာလားရဲ့ရာဇာပတ္တရာဆိုတဲ့ပတိမှာကြည်လို့ခန္ဓာကိုယ်မှာကြည်ထုံနေလို့လားရရဇာတော့ကြာလေဘုံနာပြီမယုံနဲ့နော်ကိုယ့်ကိုယ်တည်းဒီနေ့ရရဇာဆိုလို့ကိုကမကောင်းမှုကိုလုံးနေလို့ရှိရင်ရရဇာဖြစ်ပါမလားဖြစ်ပါဘုရားသုံးတဲ့ခါကျမင်္ဂလာဖြစ်ပါမလားဖြစ်ပါဘုရားသုမင်္ဂလာသုတဲ့ခါကျသုမင်္ဂလာမင်္ဂလာလို့ဖြစ်ဘူးဒါကြောင့်မင်္ဂလာကိုလို့ရှင်လို့ရှိရင်ဘာလို့ရပါလဲဆရာတော်ပြတဲ့ဤကိုကျင်းဟုတ်လားဘာကျင့်လဲတတိပဋ္ဌာန်ကိုမသိဘူးလားဖြစ်ပါဗျာအဲ့ဒါတရားရဟမတိနေပြီးတော့တတိပဋ္ဌာန်ကိုကျင့်နေတဲ့ပုဂ္ဂိုလ်ဟူသမျှတိရဲ့ညာသာကိစိတ်နေတော့တရားရဟမပဲနော်ကောင်းကျိုးကိုပြေဖလားမကောင်းကျိုးကိုပြေဖလားကောင်းကျိုးကိုပြေဖို့အဲ့ဒါကတော့တတိမတော်ကရာပတ္တတတိမဒုက္ခမေတ္တိတတိမတတိတရားနဲ့နေတော့ပုဂ္ဂိုလ်သည်ဒုက္ခံဤတတိချမ်းသာလေနော်မှန်ပါဗျာန
တတိမတ္တဒုက္ခံတေသတိမတ္တတတိတရားကိုနေပြီးပြည့်ညံ့ကျိုးကိုအားလုံးနေသောပုဂ္ဂိုလ်ဟာဘာဖြစ်ဘူးလဲသိထောအမြင့်ဆုံးအထက်ဆုံးအထက်တန်ကိုရောက်ပါလေတဲ့နော်တတိပဋ္ဌာန်တရားကိုပြလို့ကမ္မထံတရားကိုပြလို့ဆရာတို့သည်ဒီပြင်ဘုသူကုန်သူနဲ့ပုဂ္ဂိုလ်လာဝိပေသောဆိုပြီးတော့နိုင်ငံတော်ကရှိနောက်တာဖြစ်ပါသည်နော်နိုင်ငံတော်ကရှိနောက်တဲ့ဥစ္စာကိုနေပြီးတရားဓမ္မတိကတရှင်းကိုဝတ်နေပြီးပါလို့ပူဇော်ကြသည်ဟုတ်တယ်မလားအဲဒီအဲ့လိုနေပြီးတော့ပူဇော်မှုကိုပြုကြသောတရားဓမ္မပေါ့သူတော်ကောင်းတို့သည်တတိမာသူသာသနာဒုက္ခပမုစတိတတိမာတတိတရားထားပြီးတော့အာနိတသစ္စာနောကဓမ္မနောကဓမ္မနောကဆိုတဲ့တရားပြပူဇော်ကြသောအမျိုးကောင်းသောအမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့သည်ပပဒုက္ခပမုစ္ဆတိနော်စင်ရင်ရှင်အမြင့်မြတ်လွတ်မြောက်နေကြပါစေဟုတ်လားစင်ရင်အမြင့်မြတ်မလွတ်ရှင်တော့ဒီမန္တမဒေသနာဤတရားဒေသနာတို့တက်ကိုဘဂဝါဖျက်ရှင်ကိုရောမြတ်ကြီးသည်ဩစာမုံလို့ဟောလားရှစ်လို့ဟောလားအော်နာကရုဏာသာမေတ္တာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါ၏တတိသမေယိကန္နာစီတင်တစေယအလူပြုခြင်းများအတွေ့ရေသက်ချတရားတော်အားအဘူဇောခံရောင်းဆရာတော်ဘုရားကြီးအရှင်ဝါယမိန်သားမှပေါ်ကြားချင်းမြင့်ပြီးတော့ပွားရန်တရားပြီးတော့ရိုသေးစွာဖြင့်ရှောက်ထားအပ်ပါရဲ့ဗျာဒုက္ခိတာဟောထဒုက္ခမောဟချတဝိတာကိုစိတ်နဲ့ပြချမ်းမှချမ်းသာခြင်းဒီဟောထဖြစ်ကြပါစေဒုက္ခကိုဆင်းရဲဆင်းရဲပေါ်မှာမောဆက်ချလုခင်းကြပါစေလို့ဘုရင်တို့ကိုနာဝိဒေတာပူဇော်ဘွယ်ကိုကြောင်းရင်ခံပြီးတော့ရောက်ရှိလာကြတဲ့အနေနဲ့ယန္တကယဟန္တကယမများယဟန္တကယမများကဲ့သို့ဘုရင်တို့ပေါ်မှာဓမ္မအယောတိရှိကြတဲ့တရားဓမ္မများပေါင်းစုလို့ဘယ်တော့ပဲဝေဝေးဝိဘဝိညာတော်လဲဆရာဓမ္မပေါ်မှာတန်ရောက်စေရှိသွားဖြစ်အယောင်ပြီးတော့ပူဇော်ရတဲ့ကုသိုလ်ကောင်းမှုဒီနေ့အတိတ်မိမိတို့ရဲ့တသက်မှတစ်ခါဆိုပြီးတကယ်တော့ဘုရင်တို့သာသနာပြုတဲ့တန်း30ကျော်ခန့်ရှိကြပါပြီ။ပရိယတိသာသနာအရှိပြုပြီးတော့ဘုရင်ရဲ့အစဉ်တောင်းကြီးကဝါနေပြီးတော့ပရိယတိဓမ္မကိုသိရင်ကိုချတော့ပြီးတော့ငခဲ့တဲ့ခုအဲ့ဆရာတော်ရေပေါ်ရညာဘက်ကသင်္တော်တော်မူနေတဲ့နောင်တော်အရှင်မြတ်သာဘိဝန္တသာသာဓမ္မစရိယဘုန်းကြီးရဲ့ဘုန်းကြီးကိုစပင်းကျန်ကသင်ပေးခဲ့ပါတယ်ဘုန်းကြီးတဝါပဲကြီးပါတယ်ဒါပေမဲ့ပရိယတ်ဒီဆုံးအောင်ဘုန်းကြီးတို့ရလဲကြောင်းတဲ့တန်းမှာတပည့်တာကတကယ်တပည့်ကြီးတက်ကအချက်တန်းရောက်တော်မူတဲ့အရှင်မြတ်ဖြစ်ပါတယ်ဘုန်းကြီးရဲ့နောင်တော်ကြီးအဲ့တော့ဘုန်းကြီးကိုပရိယတိစာပေကျမ်းဂန်တို့အရှိခံကနေပြီးတော့သာသနာပြုပိတ်နိုင်အောင်သင်ပေးတော်မူခဲ့တဲ့ဆရာတော်ရှင်များပရိယတ်တစ်ခုတည်းလားလို့ဆိုမှဟုပฏิပတ်ဒီကိုသင်ပေးတယ်ဥဇာဘာဓမ္မဘုန်းကြီးတရားဟောတဲ့ပြောတဲ့ဖို့အတွက်အလဲဆရာတော်ကတဲ့ဥပမင်းသွားပါမင်းတော်ဒီလောက်တော့ပြီဆရာမအဲ့ဒီတော့ဒီမှာဇာကလေးဇာမာဒီလာပြီးခိုင်းနေပေါ့ဘူးဦးဇင်သွားလိုက်ဒီလာပြီးရဲ့ရဇကလေးနဲ့ပေါ့မှာပြောပြီးပြန်လာအဲ့ဒီအစပြုပြီးတော့ပရိယတ်ဒီမောပဲနဲ့ပရိယတ်ဒီတခုမောပဲပฏิပတ်တဲ့အတိတ်တည်းကိုသင်ပြီးတော့မူခဲ့တဲ့အတွက်တောင်ကြောင့်ဒီနေ့ဘုန်းကြီးတို့ဖယားရှင်ရဲ့သာသနာတော်ကြီးကိုပူဇော်ခွင့်ရချင်တယ်ပြီးတော့နှစ်ပေါင်းအဲ့တော့ဆရာတော်ခြံကခဏဝါပြည့်တဲ့နောက်ပိုင်းမှာတော်ရဆောက်ကြည့်ပြီးဘုန်းကြီးထွက်လာတယ်။ဆေဝါကိုဝါရောက်တော့မှမြတ်ဦးရောက်တော့အဲ့ဒီကကိုဝါရောက်တော့ကပဲစပြီးတော့
တရားဒီပြားလဲကိုတရားလဲအထုတ်လဲအဲ့လာခဲ့တာအပေါင်း30ကျော်သွားပါအဲ့ဒီတော့အပေါင်း30ဝင်းကျင်လောက်မှာမိမိအန္တပါဒနှစ်ခုသောတာလရတုကိုဘုရင်တို့ကဘာကိုလိုချင်လဲလို့ရည်ရွယ်ချက်နဲ့ဘုရင်တာနာပြုလာတာမဟုတ်တရားဟောခဲ့တာလည်းမရှိပြည်စိတ်တက်ကဆရာတော်တို့ဌာနကထွက်လာတဲ့အချိန်မှာဒီလိုတရားဟောဖို့လို့ထွက်လာခဲ့တာမဟုတ်သူရဲ့တရားဆောက်တည်ခြင်းပါလေတရားအထုလုပ်ပါလေတာမြတ်တယ်ဘုရင်ပရိယတ်ဒီကိုပြီးအောင်ကြည့်သင်ပါအောင်လားသူတို့ကကျမကြီးကလည်းမကောင်းဘူး။မျက်စိကလည်းတိမ်မကောင်းဘူး။ဆိုင်ကလည်းတိမ်ဆင်းပြီ။ကိုယ်စိတ်တိုင်းကဘယ်လိုဖြစ်လဲ။ငါဟိုစာကြီးကိုကြီးချင်လို့ငါတရားမရပါဘူးလို့ပြောလို့ရှိတယ်။ငါတိကိုအပင်လေးပုံရောက်မယ်။ငါမှကုသိုလ်မရှိသေးဘူး။အပင်တကားပြတဲ့ကုသိုလ်ကမရှိသေးဘူးဆိုပြီးတော့စွန်စားပြီးတော့ကြိုးစားလာနေရတယ်။အဲ့ဒီတော့စွန်စားစားကြီးကြိုးစားလာခဲ့တဲ့အတွက်တောင်သူလည်းဘာဒီနဲ့ညတ်တည်တာပေါ့လေအဲ့လိုနဲ့တာလာကြည့်ပြီးတော့ဆောင်းရင်ပြီးတော့ဒီနေ့ရံကုန်မြို့ကိုအဓိကအရှင်ပြုပြီးတော့ဘုံဌာနချုပ်ပြီးရံကုန်မြို့ကိုအဓိကကမ်းပြီးတော့ပြီးတော့နေရာဒီလုံးကမဲဘုရင်ပေါ်မှာတာအရင်ချတဲ့သူဆောင်းချောင်းပေးတဲ့ကာနာမိခင်ကြီးဓမ္မကြီးတော်လာကြီးနဲ့ဓမ္မကြီးတော်ဘုဟုတို့တာရင်ချတဲ့သူဆောင်းချောင်းလာခဲ့တယ်ဟုတ်တယ်ညာငကညာမာဒီမိသားစုတည်တူတူအဲ့တော့ဒီဒီဒါဆောက်ဖို့လာပြီးတဲ့အတွက်တည်းဒီနေ့ဘိန်းတို့ဟာဒါတော်တွေမှာနိုင်ငံတော်ကအတိမတ်ပြည့်တဲ့ဗတ္တိတောက်ကိုဆက်အဲ့ဒီတော့တသရတော်ကြီးကိုဆောင်ရွက်လာခဲ့တဲ့တွေ့တာကြောင့်နိုင်ငံတော်ကအသိမှတ်ပြီးတော့ဘယ်လိုတဖြည်းဖြည်းချင်းနဲ့မှတ်ချမ်းကြီးပြရဲ့နောက်ဆုံးဆက်ပေါ်တဲ့နံပါတ်၄ဆင့်ကိုပြုစောခံချတယ်။သူတို့တော်ချင်းဒီကရမတရားနဲ့ချက်ဆင့်ပြုစောပြီးတော့ခဏလေးဆရာတော်မရှိတဲ့လို့ပြုစောတယ်ဆိုတဲ့နေရာမှာအာမိသနဲ့ဓမ္မနှစ်ခုပြုစောချတယ်။အာမိသဘုရားမြစီကျွာတော်ပူဇော်ခြင်းတမိတ်တမပူဇော်ဆိုတာကတရားတွေနိုင်တရားတွေချစ်ချမ်းပေါ်လာအထူးချင်းပူဇော်ခြင်းတစ်ခုအဲ့တော့မိမိတဏှာထဲမှာဒီဒါနသီလကိုရှည်ကြည့်ပြီးတော့ဝိပဿနာဆိုတဲ့အတိတ်တလေးဒီကိုအောင်းသောတရားဓမ္မဒီအယူပဒသုံးကဆင်ញင်ကြပေါ်နေရဲ့ဘုရားစာတော်ရိယာသူတော်ဘာမသိရသောဒုက္ခသစ္စာကိုအရှင်းပြနေကြပါဘူးအမေလေးကိုရောက်စီနေတဲ့သမုဒ္ဒရာသစ္စာကိုလည်းပဲအကျိုးမဲ့ပဲဆောင်နေကြပါစေ။မေတ္တာသစ္စာကိုဉာဏ်မြတ်စွာဘုရားပြုလို့နိရောဓသစ္စာဆိုတဲ့မစ္စကံပူဇာနိဗ္ဗာန်စံကိုအဉ္ဉာဏ်တော်ဉာဏ်တော်ပဲတည်နှဲ့ကြပါစေလို့ဟောဒီပူဇော်ဘက်ကိုအကြောင်းကြီးခံပြီးတော့တရားဓမ္မအမြဲရောက်ရှိလာကြတဲ့တရားဓမ္မပေါ်သူတော်ကောင်းလို့ဒီသစ္စာလေးပါးမြတ်တရားကိုသိတာသူဒီဘဝမှာနိဗ္ဗာန်ချမ်းသာကိုရရှိနိုင်ကြပါစေလို့ဘုန်းတော်မေတ္တာပို့ပြီးတော့ကျန်တဲ့ရှိတာစတောပဒနာလေးနဲ့အဲဒါစတောင်းနေတဲ့စတောင်းပေးတဲ့ခန္ဓာလေးနဲ့စတောင်းပေးပါမယ်။တဏ္ဍာတဏ္ဍုတ္တယံသီလရကံတုသဗ္ဗတံဘာဝနာဝိရတံဝန္တုထရတုဘဝလာကရံဘဝံတော်တန္တရာဘုံတဝိမဘယရှိသာသနာမှာဆုံးတွေ့လို့ကုဏပူဇော်ဝဲဧကမကမ္မတနာစရိယကုဏပူဇော်ဝဲဆင်ရွက်ကြကြောင်းတရားဓမ္မပေါင်းတို့ယုံမိတိတရားဓမ္မပေါင်းသူတော်ကောင်းတို့သည်တတယကံကံအကျိုးမြတ်တော်ယုံကြည်တရားပြကိုယ်စီဖြင့်ဒါနပိလူဇာကပါရမီကြောင့်တဲ့မြတ်တာနာတွင်ကိုဒတန်တို့ဥပ္ပမောဇာပရစေနာသုံးနှံဖြာ၍ပရိယတိသာသနာပฏิပတ္တိသာသနာပฏิဝိဒသာသနာဆိုတဲ့သာသနာ၃ရပ်ကိုပူဇော်နိုင်ကြပါစေဦးသည်။ဒီလန္ဒနာမသိရှိသူရှိလည်းရ။၅ပါးပြည့်စုံသည့်အဋ္ဌိင္ကိဟုနဝင္ကိဟုစေ
ဆယ်နှစ်သောတွေကိုကြည့်လို့ဆိုတော့ဒီလောက်များတော့ကိုလည်းပဲလဗ္ဗတတိညညကံတိသောကာလသုနေရခန္တုကောင်းသောမသူစောင့်ကြောင့်နေကြပါစေဦးတည်းဘာဝနာပြေရတ္တဌာနတိလမသည်ရှိလို့ရှိလည်းရဲ့သမထဘာဝနာဝိပဿနာဘာဝနာဆတ်တော်ဘာဝနာနှစ်ပါးတို့ဖြင့်ရှင်လံမွေးလျော်ပြောကြီးပြောနေကြကုန်သည်ဝန်တို့ဖြစ်ကြပါစေဦးတည်းဘဝတာကရကာမရူပအရူပဟောဘဝပင်နေရည်ဉာဏ်ကြီးကိုလည်းပဲတဲ့တန်တူမင်းကြီးရှိွဲ့သိမောလိဖြင့်မသွေမထောက်ကန်းသို့ရောက်အောင်ကောင်းစွာမသွေကိုခန့်တိုင်ရပါစေကုန်သတည်းဤစဉ်ချက်ကလေးမှာတလောကလုံးပေါ်မြတ်တာကမ္မထာစီပြန်ချာလို့ရအထေရမှာရှမ်းသာရှိခန္ဓာနဲ့ကြပါစီလို့အာယုံပြုပြီးတော့ဤကုသိုလ်ကောင်းဖို့မမြင်နဲ့မကြနဲ့သာဓုမခေါ်ဆုံးတဲ့ပုဂ္ဂိုလ်ပေါင်းတို့သာဓုခေါ်ဆုံးတဲ့အရှိအနောက်ရောက်အရှိအနောက်တောင်းရောက်အရလေးမြင်တာအရရှင်းမြင်တာအရဆံမြင်တာသောက်ပေါက်ကြပေါ်တော်များအပေါင်းတို့အဖိမှန်တကားပြပါပြီဖိမှန်တကားပြပါပြီယနေ့ယခုပူဇော်ဝတ်ပြုမှလူတိုင်းနဲ့ဒါနတိလာဘာဝနာကုသိုလ်ကောင်းဖို့အသင်တော်နဲ့မှန်တဲ့အပေါင်းတို့ကိုမြောက်ပြီးခံစားပြပါပြီမြောက်ပြီးခံစားပြပါပြီအသင်နဲ့ကောင်းတဲ့ဗန္ဓအပေါင်းကိုချက်ထူထမ်းမြတ်မြောက်ပြီးခံစားပြပါပြီလူရှင်တို့မှအများရဲ့မိဘကိုမှဆွေမျိုးပေါင်းတို့ကိုမမြင်နေတဲ့ဘုရင်နေအောင်မကြားနိုင်တဲ့ဘုရင်ကြားနေအောင်သာဓုမခေါ်ဆုံးနေတဲ့ပုဂ္ဂိုလ်သာဓုခေါ်ဆုံးနေအောင်စောင့်ချောက်ပေးကြပါဘုဆောင်ရပေးကြပါဘုလုံးကုသိုလ်ကောင်းမှုတို့အားလုံးမြောက်ပြီးခံစားကြပါကုန်သောတန်ခါတော်ရှင်ရတို့ဘုရားရှင်ရတို့ဘုရားယေနံနဘောတဏီတော်တို့သည်ယေနံယခုကုနာဝိသီတပူဇော်ဝဲ၌ကုနာဝိသီတပူဇော်ဝဲ၌ဉာဏ်ကြရသောဉာဏ်ကြရသောသာနာပုတ္တောသောက်ချင်းရသောသာနာပုတ္တောသာနာပုတ္တောတရားဓမ္မကိုနာယိမတ်သောနာယိမတ်သောဩဒဆင်ရရသောဩဒဆင်ရဘာဝနာပုတ္တောဘာဝနာပုတ္တောဤပုတ္တောကြောင့်ဤပုတ္တောဘာဝနာဘာဝနာတရားမတရားမယတ္တိပံကိုဤဘဝဤဘဝဤခန္ဓာဤခန္ဓာဤသာကနာတွင်မှဤသာကနာတွင်မှသံသ
ောပညာတို့ဖြင့်ရေတော်ပြု၏သံဃာယဘာတိသံဃာယဘာတိရှင်တို့ဖြင့်ရှင်တို့ဒီဘုရားတို့ဘုရားမိခင်ဘာမိဟောင်းဘာဟောင်းဘုဟောင်းဘာဟောင်းရှင်မျိုးပေါင်းနဲ့ရှင်တို့ဘာမိမိဘရှင်မျိုးရှင်တို့ဘုတော်ဘုတော်ရှင်ပေါင်းတော်၎င်းရှင်ပေါင်းပါဘုရားနတ်တို့နဲ့ဘုရားမင်းတော်များပြန်လည်ကြွချီတော်မူမှာဖြစ်ပါတယ်
အဲ့မှာကျွန်တော်တို့နိုင်ငံတော်ဆိုတော့မစိမ့်နဲ့လည်းကနေပြီးတော့မှအောင်ပြည်ပိုင်ပြည်တစ်ချင်းချင်းဒီဆိုပူဇော်ပြီးတော့မှဆရာတော်များကြွားချီတော်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့လမ်းဆန္ဒကြောင့်ဒီကရွှေမိုးဝင်မိုးတော်ဖဲ့ဖဲ့များတာလေဆရာတော်များကြီးကြွားချီနေနောက်ကနေပြီးတော့မှလိုက်ပါပြီကျွန်တော်တို့ဘေးပင်ကအဲ့ပြည့်ပြန်များဘူးအလုံးကိုဒီရာမန်စီရာနဲ့ပြည့်ပြောပါဆန္ဒကြောင့်ပြည်သားဆန္ဒကြောင့်ဘက်ကဆန္ဒကြောင့်ဘက်ကလမ်းကိုဝေးကြပြီပါဆန္ဒကြောင့်ဘုရားဘက်ကနေဘုရားနဲ့ဝန်လာချင်းနေပါအမေပိုင်းနေI'm going to go to the hospital.
ာလို့ငါမပြောဘူးငငါနဲ့တကယ်ငါနားရောအဲ့ဒီလိုလည်းငါလည်းပညာတတ်မယ်။ဒါမှမဟုတ်လေ။ဟုတ်လား။ငါတော့ဘာလို့လဲ။ဆက်လို့ပြောရတယ်။ဟာไม่เล่าเลยอ่ะ
แล้วก็แม่เนี่ยมาเชื่อมโยงกับมือที่มาเป็นอยู่ในนี้ก็ได้